အားလုံးမင်္ဂလာပါဒီဗီဒီယိုမှာ Binance မှာရှိတဲ့ Dog Wire တွေကို Dogkeeper တို့ဘယ်လိုပေးဖို့ရမလဲဆိုတာကိုနောက်ဝီဒီယိုမှာဖြစ်ပါတယ် Binance ကနေ Dog Wire တွေကိုပေးဖို့မှာဖြစ်တာကြောင့် Binance account ထဲမှာ Dog Wire တွေကရှင်နေဖို့တော့လိုအပ်မှာပဲဖြစ်ပါတယ် Dog Wire တွေကို Binance တဲမှာမရှိရသေးဘူးဆိုရင်ဝယ်ရမှာပဲဖြစ်ပါတယ်ဘယ်လိုဝယ်ရမလဲဆိုတော့က Trade တဲကိုဝင်သွားလိုက်ပါအဲ့ဒီ Trade တဲမှာ Spot ဆိုပြီးတော့ရှိပါတယ်အဲ့ဒီ Spot တဲကိုဝင်သွားရပါမယ်ထက်ဆက်ပြီးတော့ကကိုဒီတော့ကိုဝယ်မှာဖြစ်ပါတယ်မြည်သီးကွိုင်ကိုအခြေပြုပြီးတော့ဝယ်မှာလေဆိုတော့ USDT ကိုဝယ်အခြေပြုပြီးတော့တော်ကွန်တွေကိုဝယ်မှာပါဒီအတွက်ကြောင့်တော် /USDT ဆိုပြီးတော့ဒီနေရာလေးကိုနေပေးလိုက်ပါဒီလိုနေလိုက်တဲ့အခါမှာ box လေးတစ်ခုတက်လာပြီးတော့ဒီရဲ့ box ကနေပြီးတော့ DOON ပြီးွားရင် slash ပေါ့နော် USDT ဆိုပြီးတော့အပေါ်မှာဒါလေးရှိပါတယ်ဒါလေးကိုနေချပေးလိုက်ဒီအခါမှာတော် /USDT ဆိုပြီးတော့ရရှိလာပါလိမ့်မယ်ဒါသည်တော် pair ဆိုပြီးတော့ဖြစ်ပါတယ်ဗောနော်တော်နဲ့ USDT pair pair ဆိုတာကနှစ်ခုကိုကျွန်တော်ချိတ်ဆက်ထားတယ်ဗောနော်အဓိကအရင်ခံသည် USDT ကိုအသုံးပြုမယ် USDT နဲ့လဲလှယ်ပြီးတော့တော်ကိုဝယ်မှာဖြစ်ပါတယ်သဘောပေါက်မယ်ထင်ပါတယ်ဝယ်မှာဖြစ်တာကြောင့် BUY ဆိုတာလေးကိုရွေးပြရမှာပဲဖြစ်ပါတယ်ဒီနေရာကနေပြီးတော့ကိုယ်မှာ USDT လေးကရှိထားဖို့တော့လိုအပ်ပါတယ်ဗောနော် USDT ကိုဘယ်လိုဝယ်ရမလဲမသိဘူးဆိုရင်ဒီ home tag ကိုတွားလိုက်ဒီထဲမှာ P2P ဆိုပြီးတော့ရှိပါတယ်အဲ့ဒီ P2P tag ကနေပြီးတော့မှ USDT ကိုဝယ်လို့ရပါတယ်ကျွန်တော်ကဗီဒီယိုတိုင်းမှာ USDT ကဝယ်ပြထားနေတာဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုမှာတော့မဝယ်ပြတော့ဘူးပေါ့နော် USDT ရှင်းနစ်နေပြီသားလို့ယုံကြည်ပြီးတော့ဒီ token ဝယ်တဲ့နေရာကနေစလိုက်မှာဖြစ်ပါတယ် token ဝယ်မယ်အကယ်၍သာဒီနေရာမှာ USDT ရှိနေမယ်ဆိုရင်နောက်ဆုံးရောက်ရှိနေစည်းကိုဒီနေရာမှာထားထားတိုင်းပြီးွားရင်ဒီနေရာမှာ limit ဆိုတာလေးပေါ့နော် limit ဆိုတာလေးကိုရွေးချယ်ပေးထားရမယ်ကိုယ်မှာ USDT က10ရှိတာဒါဆိုလို့ရှိရင်10ကိုဒီနေရာမှာထည့်ပြီးတော့ BUY ကိုနေလိုက်တဲ့အခါမှာ token ကိုဝယ်သွားပေးပါလိမ့်မယ်ပေါ့နော်ထက်ဆက်ပြီးတော့က wallet ထဲမှာဒီ spot ထဲကနေပြီးတော့တော်ကွိုင်းဒီရောက်ရှိနေပါလိမ့်မယ်ကျွန်တော်မှာကတော်ကွိုင်းက24ကွိုင်းဖြစ်တဲ့အတွက်ကြောင့်မို့လို့ဒီထက်ကနေပြီးတော့မှအနည်းဆုံးဘယ်လောက်ထိပေးဖို့ရမလဲဆိုတာကို Binance ကဖော်ပြပေးထားပါလိမ့်မယ်ဆိုတော့ကျွန်တော်တို့တွေဒီပေးဖို့မှာဖြစ်တာကြောင့်ဒီနေရာမှာ withdraw ဆိုတာလေးရှိပါတယ်ဒီ withdraw ဆိုတာလေးကိုနေပေးလိုက်အဲနေလိုက်တဲ့အခါမှာဒီနေရာမှာပေါ့နော်coin တွေအများကြီးပဲကြလာပါလိမ့်မယ်ဒီတက်ကနေပြီးတော့မှတော်ကွိုင်းကိုပေးဖို့မှဖြစ်တာကြောင့်တော်ကွိုင်းလေးကိုနေပေးလိုက်ပါ crypto network ကနေပေးဖို့မှဖြစ်တာကြောင့် crypto network ကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒါမှမဟုတ်ဘဲနဲ့ Binance account အချက်ချင်းပေးဖို့မယ်ဒါဆိုလို့ရှိရင်ဒီအောက်မှာ send ပေါ့နော် email တို့ phone တို့ id တို့ဒီနေရာကနေတစ်ဆက်ပေးဖို့လိုရပါတယ်ကျွန်တော်ပေးဖို့မှာကတော့ keeper ဖြစ်တာကြောင့်သူဒီ crypto network ကနေသွားမှာပဲရပါလိမ့်မယ်ဒီအတွက်ကြောင့်ဒီနေရာမှာ talk ဆိုပြီးတော့ပေါ့နော်ဒါလေးကိုနှိမ့်လိုက်နှိမ့်ပြီးတော့ crypto network ကနေပြီးတော့ပေးဖို့မှာပဲဖြစ်ပါတယ်အပေါ်ဆုံးမှာက crypto ရဲ့ address ကိုထည့်ပေးဖို့တော့လိုအပ်ပါတယ်ကျွန်တော်ရဲ့ talk keeper address လေးကိုလဲပြီးတော့သွားယူมาဖြစ်ပါတယ်ဒီကောက်လေးကိုနှိမ့်လိုက်ပါအပေါ်မှာရှိတယ်ဒါကိုနှိမ့်လိုက်ပြီးဆိုလို့ရှိရင် talk address ကို copy ကူးလိုက်ပြီးပါပြီပေါ့နော်ဒါလေးကိုနှိမ့် okay အဲပြီးွားရင်ကျွန်တော်ဒီဘက်ကိုလာပါမယ်ဒီနေရာကနေအပေါ်က address ဆိုတဲ့နေရာမှာကလစ်တစ်ချက်ထောက်လိုက်ပါထောက်ပြီးတော့အဲ2 second လောက်ဖိထားပြီးတော့ပေါ့နော် paste ဆိုတာလေးကိုချပစ်လိုက်မယ်ဒီနေရာမှာအရေးကြီးတာဒီဒီရဲ့ address ကိုသေချာဆက်ပါအစားစားဥစားလို့ဒီမန်ရဲလာပြီးရင်နောက်ဆုံးစားလို့ကရောမန်ရဲလာတခုခုများလိုအပ်နေတာလားစသဖြင့်ဒါဒီအရန်အရေးကြီးပါတယ်တလုံးလေးမားဝါမယ်ဆိုရင်အကုန်ပလုံဝါမှာဖြစ်ပါတယ် YouTube BI ပေါ့နော်ဒီမှာဆိုလို့ရှိရင် YouTubeBI ပြီးရင် FY FXYY ပေါ့เนาะဒီဘက်မှာဆိုလို့ရှိရင်လည်းပဲ FXYY okay ဘာနဲ့ဆိုလို့ရှိရင်ရပါပြီပေါ့เนาะ Binance တက်ကိုပြန်သွားပေးလိုက်မယ်ထက်ဆက်ပြီးတော့ဒီနေရာမှာ Tor network ကနေပြီးတော့ပဲသွားมาဖြစ်တာတခြားဒီနေရာမှာ Tor coin လေးကိုတော့ရွေးထားပေးပါတယ် Memo ကလိုအပ်တာလားဆိုတော့ Memo တော့မလိုအပ်ပါဘူးဒါပေမဲ့တခုခုရွေးချယ်ပေးလိုက်ပါ something ပေါ့ dot ဆိုတာလေးကိုရွေးပေးလိုက်မယ် do ဆိုတာလေးကိုပဲရွေးချယ်ပေးလိုက်မယ်ပေါ့เนาะအဲ့တော့အနေဆုံးပေးပို့ရမယ့် amount က 1.8 ပမာဏကိုအနေဆုံးပေးပို့ရမှာပဲဖြစ်ပါတယ်။ဒီအတွဲကြောင့်တော်ကွိုင်းဒီ Binance တဲမှာ 1.8 ပမာဏဒီအနေဆုံးရှိတာပို့တော့လိုအပ်ပါတယ်။ဒီအတွဲကြောင့် 1.8 ဆိုပြီးတော့ထည့်ပေးလိုက်ပါမယ်။ဆိုတော့ဟိုဘက်ကိုရောက်ရှိသွားမှာကအဲ 1.78 တော်ရောက်ရှိသွားပါမယ်။ဘာကြောင့်လဲဆိုတော့သူက network fee ကို 0.02 ဆိုပြီးတော့ဖြတ်ပါတယ်။ကိုကပေါ့နော်အပြည့်လိုချင်တယ်1.8အပြည့်လိုချင်တယ်ဆိုလို့ရှိရင်အနောက်က2ဆိုတာလေးကိုပါ sorry
2ဆိုတာလေးကိုပါထပ်ပေးလိုက်ပါတော့ဒီအခါမှာဟိုဘက်ကို 1.8 ပမာဏအပြည့်ရောက်သွားပါလိမ့်မယ်အနေဆုံးပြပို့ရမှာက 1.8 ပမာဏပဲဖြစ်ပါတယ်ဒီအတွဲကြောင့်ဒီနေရာမှာ 1.8 ဆိုပြီးတော့ထပ်ပေးလိုက်ပါပေးဖို့မှာဖြစ်တာကြောင့် withdraw ဆိုတာလေးကိုနှိပ်ပါမယ်သတိပြုပါဒီနေရာမှာအကုတ် double check ပါပေါ့နော်အဲ့တော့ withdraw ဆိုတာလေးကိုနှိပ်ပြလိုက်နှိပ်ပြီးတော့ကဒီနေရာမှာ double check ရမှာပဲဖြစ်ပါတယ်တော်ကွိုင်း network ဖြစ်တယ် network က တော်ကွိုင်း memo က do ဆိုပြီးတော့ဖြစ်တယ် address ကကြတော့ဒီ address ပါ okay ပြီးတော့ဒီ withdraw amount က 1.8 ဒေါ်လာဆိုပြီးတော့ဖြစ်တယ် network fee က0.02 ဒေါ်ဖြစ်ပါတယ် wallet ကကြတော့ spot wallet ထဲကနေပြီးတော့ပဲသွားမှာဖြစ်ပါတယ် double check ပါပေါ့နော် address ကို double check ပါဒီနေရာမှာ exchange အချစ်ချင်းမဟုတ်ဘဲနဲ့ withdraw wallet ကိုပေးဖို့မှာဖြစ်တာကြောင့် memo ကအစစ်ဖြစ်တယ်လို့ထည့်လို့ရပါတယ် okay နော်ဒီ talkie ပါမှာက memo တော့မလိုအပ်ပါဘူးအဲ့တော့ binance store ကိုပြန်ဝင်သွားလိုက်မယ် confirm ဆိုတာလေးကိုနှိပ်ပေးလိုက်မယ်ထက်ဆက်ပြီးတော့ဒီနေရာမှာကိုယ့်ရဲ့ confirmation လေးလာမေးပါတယ်ပေါ့နော်ဘာရေးပါလဲပေါ့ကိုယ့်ရဲ့ confirmation ဒီနေရာမှာကျွန်တော်ဒီ fingerprint ကိုလုပ်ထားဖြစ်တဲ့အတွက်ကြောင့် fingerprint ဆိုပြီးတော့ fingerprint လေးနဲ့ပဲသွားလိုက်ပါမယ်ခဏလေးစောင့်ပါ withdraw processing ဆိုပြီးတော့ဖြစ်နေပါတယ်အချိန်အတွဲက7နာရီနဲ့0 minute 7နာရီနဲ့3ည4ပေါ့နော်ပြီးရင် 43 minutes အတွင်းရောက်သွားပါလိမ့်မယ်တဲ့အဲ့တော့ view history လေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်းရပါတယ်ဗောနော်ကျွန်တော်တို့ view history လေးကိုကြည့်လိုက်မယ်ဆိုတော့ဒီနေရာမှာသူကတော့ processes ဖြစ်နေပါသေးတယ်ခဏလေးစောင့်ပါestimate တိုင်းက7နာရီ3ည5နဲ့ပေါ့နော်7နာရီ3ည5အဲ3ည5 seconds 3ည5မိနစ်3ည5 seconds reference ဆိုတာလေးကိုရေးပေးလိုက် okay ရောက်လာမလားဘောတော့တကယ်လို့ရောက်မလားဘူးဆိုလို့ရှိရင်တော့သွားပါပြီ okay so refresh လေးတစ်ချက်ခေါင်းလိုက်ပေါ့နော်ဆိုတော့ဒီဖက်မှာကမလာသေးပါဘူးတကယ်သူလာတယ်ဆိုလို့ရှိရင် history လေးကိုဒီမှာတွေ့ပါလိမ့်မယ်ပေါ့နော်လောလောဆယ်တော့မလာသေးဘူး okay ဆိုတော့ binance ကိုတစ်ချက်ပြန်သွားကြည့်အောင်ဒီဖက်ကနေပြီးတော့ complete ပေါ့နော်ဒါပေမဲ့ successful ဖြစ်သွားတယ်ဆိုမှတာလျင်ပြမှာပါခုကတော့ processing ဖြစ် asset ပဲရှိနေတော့က PC လေးဆောက်ပါကျွန်တော် 1.78 ဒေါ်ကမြန်မာငွေအနေနဲ့ဘယ်လောက်ရှိမှာလဲပေါ့အဲ့ဒီတော့ကျွန်တော်ချစ်သွားကြည့်ကြည့်အောင်ဒါကတော့အနေဆုံးသွားမယ်ပမာဏဆိုတော့လေးနော်သိထားဖို့တော့လိုအပ်ပါတယ် so ဒေါ်ဒီနေရာကနေ 1.8 အဲ့တော့ 1.8 ကို8.632 ဒေါ်လာပါနော်အဲ့ဒီဒေါ်လာရှိတယ် 8.6 ပဲဆိုပါစို့ 8.6 အခုလေးရှိမြန်မာငွေရဲ့ပေါက်ဈေးက P2P ထဲကိုသွားပါမယ်ဒီ PDB ထဲကနေဒီ video reset ဒီနေရာမှာ9400ပထမတရားကိုပဲရွေးလိုက်ပါမယ်။အဲ့ဒီမှာ crypto ဆဲဟာရွေးပြီးတော့ 8.6 မြန်မာငွေအနေနဲ့က 4,900 နဲ့142ဆိုပြီးတော့ဖြစ်ပါတယ်ဗောနော်။ဆိုတော့က 9,000 လောက်တော့ရှိတာဘို့တော့လိုအပ်ပါတယ်။ဒါမှဒါလေးလှုပ်လှုပ်ချုံချုံနဲ့ဝင်လို့ရပါမယ်။ဘာလို့မဟုတ်ရင်ဟိုကမလောက်ဒီဟာမလောက်ဆိုပြီးတော့ဖြစ်နေပါဦးမယ်။ Okay ဆိုတော့ဟိုဘက်ကိုရောက်သွားပြီလို့တော့ထင်တာပဲဗောနော်။အချက်ကြည့်ကြမယ်။ဟာကြာတာကွာ။ကြရပဲအဲတော့ coin လေးကိုပြန်နှိပ်ပြီးတော့ကျွန်တော် history ပြန်ကြည့်ကျင်တယ်ဆိုလို့ရှိပါတော့ sport ထဲမှာရှိနေတော့ coin ကိုနှိပ်လိုက်။ဘာကြောင့်လဲဆိုတော့ sport ထဲကနေပို့တာကိုပြီးရဒီနေရာမှာ history ဆိုတဲ့အဲနေရာကနေပြီးတော့ဗောတော့ဒီနေရာမှာ withdraw ဆိုပြီးရှိပါတယ်။ဒါလေးကိုနှိပ်လိုက်။နှိပ်လိုက်တော့သူ processing ဆိုပြီးတော့အခုလေးရှိအခြေအနေတွေဖြစ်နေပါသေးတယ်။တခြားတာက binance မှာရှိတဲ့တော်ရဲ့ network ကနည်းနည်းလင့်နေတယ်လို့တော့သိရတယ်ပေါ့နော်ရှစ်နေတော့ကလည်းပဲအဲ့လိုပါပဲနည်းနည်းလင့်နေတာအခုလည်းပဲလင့်နေတော့ပေါ့နော်ရှစ်ရစ်တော့ကဆိုလို့ရှိရင်ဘာမှတော့ပို့လို့မရဒီလိုနဲ့အခြေတွေကကုန်သွားပြန်ပြီတေချာလာတော့ဟိုဘေးကိုရောက်ပြီထင်တာဒီအောင်နေမင်းဒီဖက်မှာ refresh ဆိုတာလေးကိုကြည့်လိုက်တဲ့အခါကျရင် okay nights ရပါပြီ history ဆိုတဲ့အထည်ကိုသွားပါမယ် history ဆိုတဲ့အထည်မှာ refresh လေးတစ်ချက်လုပ်ပေးလိုက်ဟာ
history ဆိုတဲ့ထဲမှာမပါဘူးဒါပေမဲ့ဒီမှာရနေတယ်โอเคဒီနေမှာရပါပြီဒီမှာတွေ့လား do do ဆိုတဲ့ comment လေးနဲ့ပေါ့နော် 1.78 ပမာဏဆိုပြီးတော့တော်ကွိုင်းလေးကရောက်ရှိလာမှာပဲဖြစ်ပါတယ်အားလုံးသဘောပေါက်နားလည်မလို့ထင်ပါတယ်တကယ်လို့ကိုပို့ချင်တယ်ဆိုတဲ့အခါမှာဒီလိုမျိုးနီးနဲ့ပေးပို့လို့ရပါတယ် address ကိုတည်ချင်စပါအဲ့ချင်းအချစ်ချင်းပို့မယ်ဆိုလို့ရှိရင်မဖြစ်မနေတော်မီမို့လိုအပ်ခြင်းပဲဖြစ်ပါတယ်မဖြစ်မနေတော် comment လေးကလိုအပ်ခြင်းပဲဖြစ်ပါတယ်မဖြစ်မနေလိုအပ်တာပါအားလုံးနားလည်မယ်တင်ပါတယ်နောက်တဲ့ video မှာတွေ့ပါမယ် thank you ပါ